အားလုံးပဲမင်္ဂလာပါဗျာကျွန်တော်နေမြောက်တက်ဆက်ပြီးမှာတော့ဝိဇာတွေလာရောက်ကူညီမဆပေးရတဲ့ဝိဇာတွေချစ်စေတဲ့ဗတိစေနီမြောက်ပြီးမှာဖြစ်ပါတယ်ဗျာကဲတောင်းတာမိထားတယ်ကျွန်တော်မိစမြတဲ့မြောက်ပြင်းချင်းမဖြစ်ပါတယ်ဗျာဒီဗတိစေနီကိုစိတ်ကြံမြေဝိဇာတွေကလာရောက်ကူညီမဆပေးတယ်ဝိဇာတွေကဆောက်ရှောက်ပေးတယ်ကျွန်တော်တို့မှာရှိတဲ့အနာဇိုးဘေးဇိုးယောဂဇိုးတွေအခက်အခဲမျိုးလည်းကျော်လွှားနိုင်တယ်လို့ကျွန်တော်တို့ရဲ့စီဝါဥစ္စာလက်လက်ပါတွေတိုးပေါင်းကူညီပေးခြင်းနဲ့ခံရမယ်သာသနာပြုဖို့အတွက်ထောက်ပံ့ကောင်းတွေပေးစီမယ်ကျွန်တော်တို့သာသနာပြုနိုင်မှုအတွက်အလူတန်းကြီးတွေပေးနိုင်မှုအတွက်လည်းကူညီပေးခြင်းနဲ့ခံရမယ်အစွမ်းတဲ့ပရိသေနီပဲဖြစ်ပါတယ်ဗျအဲ့တော့ဒီပရိသေနီကို45ရက်တိတိစိတ်ပြည့်မှာဖြစ်ပါတယ်ဗျ45ရက်ကာလပတ်လုံးမှာအမေသားတော်ရှောင်ပေးရမှာဖြစ်ပါတယ်ဗျအမေသားနဲ့အရက်နဲ့ရှောင်ပေးရမှာဖြစ်ပါတယ်ဗျအရက်ဘီယာပေါ့နော်အတူတူပါပဲမူးစီတဲ့အရေးတွေထမ်းရည်မျိုးမို့အဲ့ဒါလည်းမျိုးမရပါဘူးမူးစီတဲ့အရေးတွေအမေသားနဲ့အဲ့နှစ်ခုရှောင်ပေးရုံပဲဖြစ်ကျွန်တော်တို့ဝိဇာကြီးတွေလာရောက်ကူညီမဆပေးခြင်းနဲ့ခမ်းမှဖြစ်ပါတယ်များဗတိစိတ်နီကတည်းကအရန်လွယ်ပါတယ်တရားရှိလုံးဗတိနဲ့မနက်ပိုင်း3ဘတ်ညနေ3ဘတ်3ဘတ်ပဲစိတ်ပေးရုံဖြစ်ဝိဇာကြီးတွေလာရောက်ကူညီမဆဆောက်ရှောက်ပေးစီပါတယ်ဗျ45ရက်တိတိဒိတ်ထိုင်ပြီးစိတ်မှဖြစ်ပါတယ်ဖျားစဉ်ရှိမှရေမှုချိုးတန့်စဉ်ဖျားရှိကိုပြီးငါးပတ်တိလခံယူပြီးတာနဲ့ရှင်ဘုရားယနေ့ယခုကနေစပြီးတော့ဒီဝိဇ္ဇာချစ်ဝိဇ္ဇာမစဉ်မဲ့ကာရပတိစိတ်ညီကိုစိတ်ပါမိ45ရက်တိတိစိတ်ပါမိဗျာ45ရက်တိ45ရက်တွင်ပြောင်းစိတ်ပါမိမနက်3ဘညသုံးဘစိတ်ပါမိဖျား45ရက်အတွင်းမှာလဲအရက်အမေသားပီယာမူးစီတဲ့အရေးတွေအမေသားနဲ့ရှောင်ရှားပါမိဖျားဤသို့45ရက်အတွင်းမှာရှောင်ရှားနိုင်ပါက45ရက်အတွင်းမနက်3မှညက်3မှရက်မပြတ်ပဲဗတိစိတ်နဲ့မှကဝိဇာကြီးများလာရောက်ကူညီဆောက်ရှောက်မဆောက်ပါစေဆိုပြီးဖြစ်ကျင်တဲ့တစ်ခုဆူတောင်းမှဖြစ်ပါတယ်ဗျအဲ့တော့တချို့ကလည်းထီပေါက်ကျင်တယ်တချို့ကလည်းအိုးအိတ်တိတ်တိတ်ရကျင်တယ်တချို့လည်းနေစားထိုင်ခင်းအငားနဲ့နေရတဲ့မိဆွေများတဲ့တိုက်ခန်းပိုင်အိမ်ပိုင်ရကြပါစေအိုးပိုင်အိမ်ပိုင်ရပါစေဆိုပြီးဆူတောင်းတာမျိုးလည်းရှိတယ်မိဆွေများတော့ကိုယ်ချက်ရဆူတောင်းတချို့ကလည်းအကျွေးတွေများရင်တော့အကျွေးတွေအမှန်တကယ်ကြေပြစေစားသဖြင့်ပေါ့နော်ကျွန်တော်တို့တွေတယောက်ချင်းစနဲ့မှာကိုယ့်ရဲ့ခက်ခဲနဲ့ကိုယ်ရှိကြတယ်တချို့ကလည်းဘာကျွေးမှမရှိဘူးစိတ်တော့ကရောက်နေမျိုးလေးရှိတယ်တချို့ကလည်းတချို့ကလည်းငွေလို့ရှိတယ်စိတ်မချမ်းရအောင်တချို့ကလည်းငွေမရှိဘူးစိတ်ချမ်းသာရတယ်ဒါပေမဲ့အကျွေးတွေပတ်လို့ရင်စားသဖြင့်မနော်တယောက်နဲ့တယောက်ကမတူညီတဲ့ခက်ခဲများစွာရှိကြတယ်အဲ့ဒီခက်ခဲတွေကိုဆူတောင်းလိုက်ရုံပါပဲဗျအဲ့တော့ပြီးလို့ရှိရင်တော့ကျွန်တော်တွေတော့ဒီပေါ့ကျင်းနေမိဆွေများလည်းတင်းတူစီပေါက်ပြရသေးလူတန်းနေလုံးနေပြသေးဆိုပြီးဆူတောင်းလိုက်ရုံပါပဲအဲ့တော့ကျွန်တော်တွေကဗတိစိတ်ပြီးတိုင်းစိတ်ပြီးတိုင်းမှာဆူတောင်းမှာဖြစ်ပါတယ်ဆူတောင်းပြီးတာနဲ့အိမ်ဆုံးနဲ့ဝန်ဆုံးနဲ့တွေမေတ္တာပို့မြပေးဖို့မှာဖြစ်ပါတယ်ဗျအဲ့တော့စိတ်မြဗတိစိတ်ညီကလည်းလွယ်ပါတယ်အရဟံမေအောင်နမောဗုဒ္ဓတာအရဟံမေအောင်နမောဓမ္မတာအရဟံမေအောင်နမောသံဃတာပတိတလုံးချမယ်အရဟံမေအောင်နမောဗုဒ္ဓတာအရဟံမေအောင်နမောဓမ္မတာအရဟံမေအောင်နမောသံဃတာပတိတလုံးချအရဟံမေအောင်နမောဗုဒ္ဓတာအရဟံမေအောင်နမောဓမ္မတာအရဟံမေအောင်နမောသံဃတာဆိုပြီးပတိတလုံးချမှာဖြစ်ပါတယ်ခါတာတဘောပြီးပတိတလုံးချပြီးတရားရှိလုံးပတိနဲ့မနက်ပိုင်း3ဘတ်ညအယံဝန်ခဏီ3ဘတ်စိတ်ပြဲမှာဖြစ်ပါတယ်ဗျာအဲ့တော့မနက်စောစော3ဘတ်ညအယံဝန်ခဏီ3ဘတ်စိတ်ပြုံုံမဖြစ်ကျွန်တော်တို့ဝိဇာကြီးများမှစေပါတယ်ဗျာ45ရက်တိတိစိတ်ပြဲမှာဖြစ်ပါတယ်45ရက်အတွင်းမှာကျွန်တော်တွေစိတ်ပြီးတိုင်းစိတ်ပြီးတိုင်းမှာလဲအိမ်ဆုံးနဲ့ဝန်ဆောင်နဲ့တွေကိုမြတ်တမှုမြပြုဝင်မယ်ကိုခက်ခဲဖြစ်တာတစ်ခုတည်းကိုပဲဆူတောင်းမှာဖြစ်ပါတယ်ကိုဖြစ်ကျင်တာတစ်ခုပေါ့နော်အခက်ခဲတစ်ခုကိုဆူတောင်းမှာဖြစ်ပါတယ်ဗျာအဲ့ဒီခက်ခဲတွေကိုဝိဇာကြီးများကကျွန်တော်တို့ရေကြားသွားပြီးတော့လာရောက်ကူညီမဆပေးတယ်အိမ်မက်ထဲမှာဘဖြစ်စေလူကိုယ်တိုင်ဖြစ်စေကျွန်တော်တို့ရေကူညီမဆပေးခြင်းနဲ့ခံရစေပါတယ်ဗျာအစွမ်းထက်တဲ့ပရိစိတ်ကြီးပဲဖြစ်ပါတယ်ဒါတော့ကျွန်တော်တို့တွေရှေ့ဆရာကြီးတွေတုံးဆွဲကြတဲ့ထွယ်ပေါက်လမ်းကြီးလိုက်သွားကြတဲ့မိတ်ဆွေတွေကျွန်တော်တို့တွေအလူကြီးတန်းကြီးတွေပေးနိုင်တဲ့ထီအောင်မှာပဲဘွားတွေပြောင်းလဲသွားကြတဲ့အခြေအနေမျိုးတွေရှိကြပါတယ်ဒါကြောင့်မိတ်ဆွေများလည်းစိတ်နိုင်အောင်လို့ကျွန်တော်ပြန်လည်မြောက်ပေးခြင်းပဲဖြစ်ပါတယ်ဗျာကြွေရှင်နာစီမင်းနဲ့ကျွန်တော်မိတ်ဆွေအားလုံးထူပဲကျေးဇူးတင်ပါတယ်ကျွန်တော်မိတ်ဆွေအားလုံးပဲလူဝိဇ္ဇနာတွေပြေဝကြပါသည်စိတ်ချမ်းသာကိုယ်ချမ်းသာရှိကြပါသည်ဘေးပြားဝေးကွာအနာကိပေးရှိမိရောသာသနာတည်ပြုနိုင်ကြပါသည်ဗျာစီမေတန်းကျွန်တော်ဗီဒီယိုလေးကိုလိုင်းရန်ဆက်ကွက်လေးနှိပ်သွဲဖို့လဲတောင်းဆိုချင်ပါသေးတယ်ဗျာအားလုံးကျေးဇူးတင်ပါတယ်ဗျာ